လေးကတွေးဖို့ချိန်နဲ့ည7 နာရီကျော်တဲ့မြို့ထဲပဲကားတွေပဲလို့ရှောက်လို့မောင်းမပါတဲ့အဖွားမြို့ထဲပဲရုပ်ချင်းကြည့်ပြင်လို့ဆိုအိုးရပါတဲ့ဒီဖွားကြီးကြည့်ရတာမင်းသူမြည်လာရှာတာကနည်းနည်းစိုင်းရှည်နန့်ညင်လို့လာတာများတာကြီးအဲ့ဒါနေပါနေဒါပဲပါရမေးတခြားတက်ကြီးရွယ်အိုဒေသမစော်ကားဘူးနော်အလုံးလေးစားပြီးသားဟဲ့တာကြီးကဘလို့တက်ကြီးရွယ်အိုကြီးမှန်းကိုမသိတာအသက်ကြီးတဲ့ကြောင့်ရော့ပါနဲ့တရကြီးပုံကြီးကြမအသက်ကြီးပဲမပြတ်စီးသေးဘူးအမေအိုးပဲမဲ့အလဲဆိုတယ်ဟဲ့မောက်အသားရည်ဆိုတော့ပြည့်ပြည့်ရှိတာအသားရည်တကူလုံးလဲလဲပတ်ပတ်ဆိုဆိုပြည့်ပြည့်ရှိတယ်ဟုတ်တယ်အတားပြောရုံမှမရုံမှနဲ့ခင်ဗျကျွန်တော်ကြည့်နေခင်ဗျမြည်ရလဲခုနတခါအော်ဒါနဲ့ခင်ဗျကြားလောက်ပြီဗျာဟုတ်တယ်လေကနေပြန်ဆောင်းလို့မရဘူးလားဖွားရအေးယူလို့များပြီ तू ကကောက်သေးတာခွေဝိုင်းလေးလုံနေတာနေနောက်ကခြေစွဲခင်ဗျရှေ့ကအဖွားငါသဘောပေါက်သွားပြီစိုင်းရှည်လာတာမြည်လာရှာတာမဟုတ်တော့ဘူးဟုတ်မဖြစ်နိုင်လားဘူးဝါသနာကြီးလောက်တယ်ဝါသနာကြီးတော့မေးကြည့်လိုက်တာမင်းစိုင်းနေဝိုင်းနေမင်းတပုတ်တလေလောက်ဆိုလိုက်ကားလိုက်ချင်လို့လာတာနဲ့တူတယ်မေးကြည့်လိုက်အဖွားဟဲ့တော့အဖွားနုပညာတွေများဝါသနာပါလားဘာနဲ့အတန်ကြီးတော့ဟောဘလို့မြတ်တွန့်လေမီရိုးတွေလည်းကျိုးကုန်မယ်အဖွားအနုပညာတွေဆိုတာကတာတွေများအဖွားဝါသနာပါလားဘာနဲ့ဟိုင်းမသိပါဘူးကွာဘာနဲ့ဟာကြီးပါအောက်ကဟာကြီးကဆိုင်းကြီးအချွန်ကြီးတွေဗျာသိလားငုံကြီးအချွန်ကြီးလေအဖွားကျွန်တော်သဘောပေါက်သွားပြီအဖွားမြည်ကိုလည်းကျွန်တော်တို့ကခေါ်ပေးပြီးသွားပြီဆိုတော့ကျွန်တော်ဒါပြီးအလူတကလူမှာဂုံပြုမှာဂုံပြုပြီးလူငယ်ကြိုက်တယ်ကျွန်တော်တီးတော့မှာတီးပဲအဲ့တော့အဲ့ဒါမတီးခင်လေးမှာအဖွားတပုတ်လောက်အိတ်ခံသွားလိုက်ပါလားအဖွားတချင်းလေးတပုတ်လောက်ဆိုပြီးကဝါအမလေးအဖွားဒီမှာရတယ်အဖွားကြိုက်တာသာဆိုကြိုက်တာကသွားလိုက်ကျွန်တော်ကအဖွားကို present တပုတ်ပေးတာအဖွားတို့ခိကတချင်းလေးအဖွားတို့ခိကတချင်းတီးနိုင်မှမလားဟုတ်ပြီလားကြိုက်တဲ့တချင်းဆိုလိုက်အဖွားကြိုက်တာဆိုလက်တံငါတော့ပြောင်းပြီးသားဒါကြောင့်လဲမန္တလေးချီးဖို့ဆိုပြီးဖြစ်မန္တလေးချမ်းဖို့ပါဘယ်နဲ့မန္တလေးချီးဖို့အတက်ကကြီးနေတော့လေတရားမှာချော်ထွက်ကုန်တာပေါ့ဟုတ်တယ်မသူ့ကျမမန္တလေးချီးပုံပြအဲ့တော့တပုတ်ဆိုပြီးကဝါမယ်နော်တပုတ်ဆိုပြီးကမယ်ဟုတ်ပြီရပြီလို့ကဲအဖွားတို့ခိကတချင်းနော်ရှင်းတချင်းနော်ကြိတ်ဖွားကြိတ်ပလိုက်နားထောင်ခဲ့ပဲချင်းကောင်းလေးကတွေးဖို့ချိန်နဲ့ည7 နာရီကျော်တဲ့မြို့ထဲပဲကားတွေပဲလို့ရှောက်လို့မောင်းမပါတဲ့အဖွားမြို့ထဲပဲရုပ်ချင်းကြည့်ပြင်လို့ဆိုအိုးရပါတဲ့နိုင်အောက်ပြန်လိုက်ပုံမဲ့ဆိုသေးကြတာကတန်တန်တန်အဖွားတန်တန်ဟဲ့တန်တန်ဟဲ့ဘာလဲပဲကြပေါက်လဲကြနောက်ပြီးတန်တန်ဟေးဘလူဖားကြိုးပြီးသေးလိုက်ဆမ်းပါဗျာအဖွားတယ်ကြီးအောင်မြသူတို့ခိကတချင်းတန်လေဟာဒီဆိုးတာတော့မလေးမေကြီးပြောမေကြီးခင်ဗျားဆိုတာဒီဘက်ကတချင်းကြီးဗျခင်ဗျားဟုတ်လို့လားဒီဘက်ကလူငယ်တွေဆိုတဲ့ဟိုလွှမ်းမိုင်ဆိုထားတဲ့ဒန်ကြီးဟုတ်တယ်ဩအပွားဟိုတက်တောက်တွေကြည့်ပြီးမဟောတိတော့ဗာတက်တောက်တယ်ဒီပါဦးခေါ်တက်ပါဦးနေနုတ်ခက်ကဟာယူအဖွားတချင်းပြောင်းလိုက်အဖွားအသက်ရွယ်နဲ့လိုက်တာလေးပြောင်းလိုက်ရှေးတချင်းလေးဟိုနာမီးချစ်ကောက်ရလို့ရအထက်ဘာရလေရတာအကုန်ယူတာပဲဗျာဟောတွေ့တာအကုန်ယူရမှာပေါ့တချင်းလေးပြောင်းဆိုလိုက်အဖွားနဲ့လိုက်တာလေးဆိုလိုက်အဲ့ဒါရှေးတချင်းဟုတ်ဘူးဒန်ရှေးတချင်းမဟုတ်ဘူးကလေးလက်စိတ်ထိုးတာသူစိတ်ဆိုးလို့ရှင်ပိုင်တကွန်နဲ့ခတ်စင်မတူမှန်းသိပါတယ်ဟေးဒါတို့ကလည်းအောက်ကနေဝေးတယ်အဲ့ဒီဟေးတွေအကုန်လုံးမနှက်ဖန်လောက်အားပေးဟဲ့ဟာလောက်အားပေးတော့ဘာများလောက်အားပေးခိုင်းမလို့လမ်းပြင်မှာကတော့ဟိုင်းဟေးဘာလို့ပြစ်တာတော့အမလေးရှက်တာအေးညနာတော့ဘယ်နှထားမှာဟိုမန္တသွားချိတ်ထားပါလားမလေးရှက်တာဘယ်သူမှမမြင်ဝစ်လိုက်ဟေးဒီဘက်လဲဗျဘယ်သူမှမမြင်ဝစ်တာလည်းပြောသေးတယ်ရပြီအဖွားနဲ့ပတ်သက်တာလေးစီဆိုင်ရလေးတပုတ်လုပ်လိုက်တော့ဘာနဲ့ပတ်သက်တာချောကလက်ရေခဲချောင်းလေးနဲ့ကြအုပ်မြေပဲကောင်းတင်မော်တီချစ်သက်ထောင်းပြီးတော့ဦးလက်တော်ဟူကြောင်းမလို့တွေတော့ဟာဦးလက်တော်ဟူကြောင်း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 ဟာဒီရှောက်ပြသေးတုံးနဲ့ကွာဟဲ့ကောင်ဇာရောက်ဇာနီပဲသွားတော့ငါမျက်လုံးနဲ့ဇာနီကိုမမြင်ဆိုကျင်လို့သာဆိုတော်မောင်းချစ်သွင်းဇာနီမရှိဘူးဟေ့ရှေ့ခေါင်းမောင်းကြီးနဲ့အဲ့ဒါဖွားကြီးလားဇာနီလားတရားကြီးလားအဲ့ဒီဖိုးထောင်လည်းထိုက်ရှာအောင်မှရမှာအဲ့ဒီမျက်နှာမြင်ဘူးသလိုဖိုးထောင်တွေ့အဖွားဒီဘက်လဲတော့လေးအဖွားဒီဘက်နည်းနည်းလဲကိုလဲပြပါဦး
ရရ ဘာအကြီးတော့ ရပါပြီဘာမှမဖြစ်ဘာဟိုဘက်သွားလှည့်နေတာ နောက်တဲ့ဆိုတော့မော ရတယ်မစိုးနဲ့ ဘိုးထောင်လဲလိုက်ချအောင် ဒုတ်ရှာဒါဇာနီပဲရငါစိုက်တီးမပြော ဘိုး တ ထော က် င် တက် ပဲ ရုပ် ပြောကြတယ်ခါတယ်လဲညောင်းလာဟုတ်တယ် ဆင်းရရမှာ နော် ရတယ်ရိုက် ဟာဆင်းရိုက်မှာတော်တော့ဘသူကနောက်ချက်တော့ဒီမှာဆိုင်းတင်းနေပါဆိုမှနောက်ချက်ဟုတ်တယ်ဟိုကရိုက်မလို့တယ်ဘိုးထောင်ကြောင်းနော်တွေ့နော် အဖွာခဏလေးနော် ဟမ် ခဏဆောင်ခဏ ဘာလို့မတော့ဘိုးထောင်ချတော့မှပါဆို ခဏဆောင်မအောင်ဆို ဘိုးထောင်ဝါချမလို့နော်ဘိုးထောင်လက်ပတ်ပြီးပြေးချလာဘူးဘိုးထောင်ဟာတီတော့တကယ်လုံးမလားတကယ်လုံးမပြေးမှာဟဲ့ကောင်လေးခင်ဗျာသူ့ရိုက်ခိုင်းတာသူ့ရိုက်ခိုင်းတာ